ဒေါက်တာစထရိန့်ကပေါ့နော်ဒီ Dead Brand ရဲ့အရှင်သခင်ဖြစ်တဲ့ဒူမာမိုအချိန်နဲ့ပိတ်ပြီးတော့ဂျင်းထဲဝါတဲ့ဇုံဝင်ကခင်ဗျားတို့အားလုံးကြည့်ဘူးမဲ့တဲ့ဒါပေမဲ့အခုပြောပြပေးမဲ့ comic ကတော့ဒီဒူမာမိုကဒေါက်တာစထရိန့်ရဲ့ခေါင်းကိုညှက်တက်လိုက်တာပေါ့နော်ဆိုတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဒီနေ့ icon ရဲ့အကြောင်းကိုပြောပြပေးမယ်ဒီ comic က2009ကထွက်ရှိခဲ့တဲ့ @1610 Ultimate Universe ကိုအခြေခံထားတာပေါ့နော်ဇလန်းရဲ့အစကဘယ်လိုလဲဆိုတော့ Scarlet Witch ကတည်ဆုံးသွားတယ်အဲ့ချိန်မှာသူ့အဖေဖြစ်တဲ့ Magneto ကဒေါသထွက်ပြီးတော့ကမ္ဘာဝင်ရိုးကိုပြောင်းပြန်လှမ်းလိုက်တယ်အဲ့ချိန်မှာကမ္ဘာကလုံးဝဘေးအန္တရာယ်ကြာရောက်ပြီးတော့ New York မြို့ကလည်းရေတွေကိုညှက်သွားတယ်ပေါ့နော်ခုကျွန်တော်ကတခြား hero တွေထက် Doctor Strange ကိုဒိုမာမူကဘယ်လိုမျိုးတက်လဲဘယ်လိုမျိုးခေါင်းညှင်းတက်လိုက်လဲဆိုတော့ comic ထဲအတိုင်းကျွန်တော်ကပြောပြပေးမှာဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်လိုက်အောင်ဟော့ကဒေါက်တာစထရင့်ရဲ့အိမ်ကိုဖျက်ဆီးလိုက်တယ်ပေါ့နော်အဲ့ဖျက်ဆီးလိုက်တဲ့အချိန်မှာသူ့ရဲ့အစီရင်ကပေါက်သွားပြီးတော့ဒီဒိုမာမူကလည်းလွတ်မြောက်သွားတယ်ပေါ့နော်ဒီဒိုမာမူကလွတ်မြောက်လာတဲ့အချိန်မှာဒီဒေါက်တာစထရင့်ကလည်းသူ့ရဲ့မှော်စွမ်းအားနဲ့လုံးဝတိုက်ခိုက်တယ်ဗျာအဆိုးရဆုံးကဘာလဲဆိုတော့ဒေါက်တာစထရင့်ရဲ့ဒီဝိယုံနဲ့ပဲဒေါက်တာစထရင့်ရဲ့ level ကိုညှစ်လိုက်တယ်ညှစ်ပြီးတော့ဒီဒိုမာမူကဒေါက်တာစထရင့်ရဲ့ခေါင်းကိုဖိထားလိုက်တယ်ပေါ့နော်သွေးတွေတောက်လျှောက်စီးကြလာပြီးတော့ခေါင်းပေါက်ထွက်သွားတဲ့အထိဖိချလိုက်တယ်ပေါ့နော်ဆိုတော့ဒါ Marvel သမိုင်းတစ်လျှောက်မှာဒီဒေါက်တာစထရင့်တည်ဆုံးမှာရှက်ရဆုံးပဲပေါ့နော်အဲ Ultimate မှာကြတော့ဒီ hero ကတည်ရင်တကယ်တည်တယ်ဗျာဆိုတော့တည်သွားတဲ့ hero တွေကလည်းဒီဇလန်နဲ့အပြီးထွက်သွားတာဆိုတော့ဒီလိုမျိုး comic မျိုးကြိုက်တဲ့ပရိသတ်တွေအတွက်ဆိုလို့ရှိရင်တော့ဒီ comic ကဖတ်တယ်ဆိုတော့ဒီ comic link ကိုလည်းကျွန်တော်ဒီ comment အောက်မှာထည့်ပေးရမယ်ကျွန်တော်ရဲ့ page လေးကိုလည်း follow နဲ့ subscribe လုပ်ခဲ့ပေးအောင်အားလုံးကျေးဇူးတင်ပါတယ်နောက် video မှာပြန်တွေ့